This salisha tayamyatuku seyamaku tayambu nyamche to twenwe tito muto myaswapya to myaswapya shin kuromyeji lise ngawa kalapalo hoja somado muketo to vini abitama shetan li tanto tamakanda Tiyato, to tiyato, to ne enyi, chin chin pwamya atoto muja konto, tamuti tanga, pramata tanga, adumashi myala swato, paya, taya, tanga, yaranam yato mado I, kondo, jesu dodo ko, utaima pansen yue, Yani Tadana do ni Natao Naya Chose Shukuni Goza Dagare Tatao Tonya Shise Chakuni Wazu Laza Choyani Setaya Konala Natao Naseli Chadabadini Shambine Down by Down Jimu Muga Vipadana Diasene Lungasi Jampoyi A poor quay a madness sang on night. The town thong ya, she sang on the town thong ya, she said chow. Satama de say ye, de asa campa. Batama uni, nyanny gay, chinkanka la tamayama. Uzano is sweet or mute or bound to rock on to arm. Kanda nya yout this a sight of ye. Kan lam mati. Nyala sito apain de tea dogu, Jesu sa oja pitama shapare. Can lam mati, nyala sito apain de tea dogu, Mahoja jamana jantimi, Mula dea bashim shadomuto, Don loga tota, tabi new myasapya shankuromyaji a. Namo Dada Tung Jin Chin Alo Nyinyi Nyanya Shikho Buso Karojaya Aum. Namo Dada Bhagavato Arahato Tamandambo Dada. Namo Dada Bhagavato Arahato Tamandambo Tata Namo Tata Bhagavato Arahato Tamandambo Tata Kanda Nya Yautisa Saitya Domyaku Ocha Jya Nayu Jade Kama Jesu Doshin Abhidasa Maharata Guru Ega Mahabandita Mugo Siado Piaji Uba Nitiane Enyi Hoja Jia Nayuja Mabshade Adwe Siado Piaji Adando Nyando Dugu Pusoto Apshe Siado Piaji Yidanti Kondo Mugeto Tisa Liba Linga Sambugu Alo Nini Nyanya Yusu Puso Jaya Ao Shibya Dhamya Tinkara Doka Tisama Shibya Mutin Agaunti Kimin Tamudiyama Yungna Alo Shibya To Chosong Nibhama Chosu Mutwe Nyanda We Ti Mye Mehu Ma Tantu. Kala Mati Nyala Situ Sudo Kala Sudaka Kamatakata Tama Titi Nyaya. Kala Suraka
ဉာဏ်လံဆိုတာကဝိပဿနာတမ္မာဒိဋ္ဌိဉာဏ်ဉာဏ်လံဆိုတာကဒီသတ္တမအပ္ပဆေယတရားစကံပွဲကြီးအတွဲမှာဒီကာမတက္ကတာတမ္မာဒိဋ္ဌိဉာဏ်နဲ့ဝိပဿနာတမ္မာဒိဋ္ဌိဉာဏ်နှစ်မျိုးအကြောင်းကိုပဲဒါဆေယတိုင်တိုင်ကျေစုဆက်ပြပါမယ်နော်အဲ့တော့ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ဆိုတာကံကံရဲ့အကျိုးကိုယုံကြည်သိမြင်တဲ့ဉာဏ်ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ဆိုတာကံရဲ့ကံရဲ့အကျိုးရဲ့ဟုတ်ပြီနော်ကံရဲ့ကံရဲ့အကျိုးရဲ့ကံကိုလည်းသိတယ်ကံရဲ့အကျိုးကိုလည်းသိတယ်အဲ့ဒါကိုကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်လို့ခေါ်တယ်အဲ့ဒီကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ရှိမှဝိပဿနာတမ္မာဒိဋ္ဌိဉာဏ်ဆိုတာရနိုင်တယ်ဖြစ်နိုင်တယ်ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်အဆင့်မျိုးမှကိုယ်မှမရှိဘူးဆိုလို့ရှိရဲ့ဝိပဿနာတမ္မာဒိဋ္ဌိဉာဏ်ဆိုတာမဖြစ်နိုင်ဘူးမရှိနိုင်ဘူးဟုတ်ကဲ့လားဒါကြောင့်ဆန္ဒသူတော်ကောင်းများကံလန်းကနေဉာဏ်လန်းကိုသွားမယ်ကံနယ်ကနေဉာဏ်နယ်ကိုကူးမယ်ဆိုလို့ရှိရဲ့မိမိတို့မှာအခြေခံပါရှိဖို့လိုလေကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ဆိုတာဘာကိုသိမြင်တာပါလေ။ကံနဲ့ကံရဲ့အကျိုးကိုသိမြင်တာဆိုတော့ကံဆိုတဲ့နေရာမှာကုသိုလ်ကံကောမရှိဘူးလား။အကုသိုလ်ကံကောမရှိဘူးလား။ကုသိုလ်ကံသည်ကုသိုလ်ကံရဲ့အကျိုးကဘာလဲလို့မေးရင်ဒုက္ကတိကုသိုလ်ရဲ့အကျိုးကဒုက္ကတိအကုသိုလ်ကံရဲ့အကျိုးကဒုက္ကတိကံနဲ့ကံရဲ့အကျိုးကိုသိဖို့အတွက်ဒီဘက်ကကုသိုလ်ကံနေလုံးမယ်ဆိုရင်တော့ဒုက္ကတိဘုံကိုအကျိုးပေးလိမ့်မယ်ဒီဘက်ကအကုသိုလ်ကံကိုလုံးမယ်ဆိုလို့ရှိရင်တော့အဘယ်ဒုက္ကတိကိုကျိုးပေးလိမ့်မယ်ဒါကိုအခြေခံအဖြစ်သိဖို့လိုပါတယ်အဲ့တော့ကမ္မတက္ကတာတမ္မာဒိဋ္ဌိဉာဏ်ကုသိုလ်ကံနဲ့အကုသိုလ်ကံကုသိုလ်ကံဆိုတာကကုတလနှစ်ပုတ်ပေါင်းထားတာပေါ့ကုဆိုတာဆက်ဆုပ်စရာတလဆိုတာဖယ်ရှားတာဆက်ဆုပ်စရာတွေကိုဖယ်ရှားတာအဲ့ဒါကုသိုလ်ပဲကုသိုလ်ဆိုတာကုဆက်ဆုပ်စရာတလားဖယ်ရှားတာအဲ့ဒါကုသိုလ်ဒီတော့ကုဆက်ဆုပ်စရာဆက်ဆုပ်စရာဆိုတာဘာတွေကိုပြောတာတော့ကိလေသာတွေကိုပြောတာဘာတွေကိုပြောလဲအထိကအဖြစ်တော့လောဘဒေါသမောဟအကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားတွေပေါ့ဥစ္စနတတော်ကောင်းတို့တတ္တဝါတရားတန်တန်မှာအကုသိုလ်တွေပြုလုပ်တယ်ဆိုတာပြုလုပ်ခြင်းရဲ့အကြောင်းတည်ဘယ်နှမျိုးရှိတယ်သုံးမျိုးရှိတယ်ဘာတွေလဲဆိုတော့လောဘဒေါသမောဟဒါတို့ပဋ္ဌာန်းပါဠိတော်မှာကြတော့မြတ်စွာဘုရားဟောတော်မူပါတယ်ဟေတုဟေတုတံပယုတ်တကံနဓမ္မနတံသမုဋ္ဌာနာနိစ္စရူပနဟေတုပစ္စေနာပစ္စယောဟေတုဟိတ်၆ပါးရှိတယ်ဟိတ်၆ပါးဆိုတာကလောဘဟိယေဒေါသဟိယေမောဟဟိယေအာလောဘဟိယေအာဒေါသဟိယေအာမောဟဟိယေဟိတ်၆ပါးဟေတုဟိတ်၆ပါးဟေတုတံပယုတ်တကံနဲ့ဓမ္မနဲ့အဲ့ဒီဟိတ်နဲ့ရှင်နဲ့တံပယုတ်တဓမ္မလို့ဆိုတဲ့ဟိတ်နဲ့ရှင်နဲ့တရားတွေကို
ေတုပစ္စေနပစ္စယဟေတုပစ္စယတတ္တိနေကျေစုပြုတယ်ဆိုတော့ဒီဘက်ကလောဘဒေါသမောဟဒါကမကောင်းတဲ့ဟိတ်တွေအဲ့ဒီလောဘဒေါသမောဟလို့ဆိုတဲ့မကောင်းတဲ့ဟိတ်အကြောင်းတရားတွေဖြစ်ရင်သူနဲ့ရှင်တာကမကောင်းတဲ့စိတ်တွေပဲမကောင်းတဲ့စိတ်တွေပဲဖြစ်တယ်လောဘဖြစ်ရင်လောဘနဲ့ရှင်တဲ့စိတ်တွေဖြစ်တယ်ဒေါသဖြစ်ရင်ဒေါသနဲ့ရှင်တဲ့စိတ်တွေဖြစ်တယ်မောဟဖြစ်ရင်မောဟနဲ့ရှင်တဲ့စိတ်တွေဖြစ်တယ်။လောဘနဲ့ရှင်တဲ့စိတ်ဆိုတာလည်းပဲကုသိုလ်စိတ်လားအကုသိုလ်စိတ်လား။ဒေါသနဲ့ရှင်တဲ့စိတ်ဆိုတာကလည်းပဲကုသိုလ်စိတ်လားအကုသိုလ်စိတ်လား။မောဟနဲ့ရှင်တဲ့စိတ်ဆိုတာကလည်းပဲကုသိုလ်စိတ်လားအကုသိုလ်စိတ်လား။ဒါပြန်တတ္တဝါတွေရဲ့တန်တမအကုသိုလ်တွေဖြစ်တယ်ဆိုတာဘယ်သူတွေအကြောင်းဖြစ်တာလဲ။လောဘဒေါသမောဟလောဘဆိုတာလိုချင်တာလောဘဆိုတာဒေါသဆိုတာကသဘောမကျတာမကျေနပ်တာမောဟဆိုတာကတွေးဝေတာအဲ့တော့မိမိတို့တန်တန်မှာလိုချင်ရခြင်းမူလို့ဆိုတဲ့လောဘလေးဖြစ်ပေါ်လာမယ်ဆိုလို့ရှိရင်အဲ့ဒီလောဘလေးကိုအကြောင်းပြုပြီးတော့ကုသိုလ်တွေဖြစ်မလားအကုသိုလ်တွေဖြစ်မလားကိုယ်တန်တမ်းမှာမကျေနပ်မှုလို့ဆိုတဲ့ဒေါသလေးဖြစ်ပေါ်လာရင်အဲ့ဒီဒေါသလေးကြောင့်ကုသိုလ်ဖြစ်မှလားအကုသိုလ်ဖြစ်မှလားအဲ့ကိုယ်တန်တမ်းမှာမသိမှုတွေးဝေမှုလို့ဆိုတဲ့မောဟလေးဖြစ်လာရင်အဲ့ဒီမောဟကြောင့်ကုသိုလ်ဖြစ်မှလားအကုသိုလ်ဖြစ်မှလားအကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားတွေဘယ်နှမျိုးဘာတွေလဲလောဘဒေါသမောဟလောဘကြောင့်အကုသိုလ်ဖြစ်တယ်ဒေါသကြောင့်အကုသိုလ်ဖြစ်တယ်မောဟကြောင့်အကုသိုလ်ဖြစ်တယ်အဲ့ဒီအကုသိုလ်ကနေမှကုသိုလ်ဘက်ကိုပြောင်းယူရင်တော့ရတယ်ဟုတ်ကဲ့လားလောဘဒေါသမောဟကြောင့်ကိုယ်မှာအကုသိုလ်တွေဖြစ်သွားပြီနော်အကုသိုလ်ဖြစ်တယ်ဖြစ်တယ်ဆိုတာလောဘဒေါသမောဟကြောင့်ပဲဖြစ်တယ်ဒါဖြင့်မိမိတန်တမ်းမှာလောဘဒေါသမောဟတို့ကြောင့်အကုသိုလ်တွေဖြစ်သွားပြီဆိုရင်အဲ့ဒီအကုသိုလ်ကနေပြီးတော့ကုသိုလ်ပြောင်းယူလို့ရတယ်ဒါကိုတော့မြတ်စွာဘုရားပဋ္ဌံပါဠိတော်မှာနော်ဥပနိဒေယပစ္စယတတ္တိကိုဟောတဲ့အခါကျတော့အကုသလောဓမ္မောကုသလတဓမ္မတဥပနိဒေယပစ္စေနပစ္စယောပါဏံဟနတိဒါနံဒေတိသီလံသမာတိယတိဥပတ္တကမံကရောတိအကုသလောဓမ္မောအကုသဓမ္မကနေပြီးတော့ကုသလတဓမ္မတကုသဓမ္မကိုဥပနိဒေယပစ္စေနပစ္စယောပကတုပပစ္စယနေတရားတတိနဲ့ကျေစုပြုတ်သွားတယ်။ဘလို့ကျေစုပြုတ်တော့ပါဏဟနတိပါဏသူတပားရဲ့အသက်ကိုဟနတိတတ်လိုက်တယ်။တတ်ပြီးတဲ့အခါကျဒါနံဒေတိလှူလိုက်တယ်။သီလသမာဓိယတိသီလဆောင်တယ်။ကိုယ်တန်တမလောဘကြောင့်ဒေါသကြောင့်တတ်တယ်ဆိုတာကတော့ဒေါသကြောင့်တတ်တာနော်။အဲပါဏဟနတိပါဏသူတပားအသက်ကိုဟနတိတတ်တယ်။ဘာဖြစ်လို့တတ်တာလဲ?ဒေါသကြောင့်တတ်တာ။ကိုယ်တန်တမဒေါသစိတ်ကလေးဖြစ်ပေါ်လာလို့အဲ့ဒီဒေါသကြောင့်တတ်မှုလို့ဆိုတဲ့ကံကိုပါတတိပါဒကံကိုကျူးလွန်လိုက်တာအဲ့ဒါလို့ကျူးလွန်ပြီးကမှ तू ဘာလုပ်လဲလှူတယ်ဘာလုပ်လဲလှူလိုက်တယ်တို့မြမလူမျိုးတွေရလှူဖို့တမ်းဖို့အတွေ့အဲကိုကိုတိုင်းဆိုပါဆိုအဲချက်ကလေးတတ်လိုက်တယ်ကိုယ်အိမ်မှာမွေးထားတဲ့တရိစ္ဆာန်လေးပေါ့နော်တတ်ပြီးတော့လှူလိုက်တယ်ကုသိုလ်လုပ်လိုက်တယ်တတကအကုသိုလ်ကုသိုလ်လောက်တန်ကကုသိုလ်အဒိဏံအာဒိယတိဒါနံဒိဋ္ဌိသီလံသမာဓိယတိသူတို့ဘာပစ္စည်းကိုခိုးတယ်ခိုးပြီးတော့လှူလိုက်တယ်တို့မြမသမိုင်းမှဆိုလို့ရှိရင်ရှိတယ်လေတခိုးကြီးငတ်တပြာခိုးပြီးတော့သူဘာလောက်တော့တခိုးငတ်တပြာဖျားဆိုတာရှိတယ်လေခိုးတာကဘာလဲအကုသိုလ်သူဘာဖြစ်လို့ခိုးလောဘကြောင့်သူတန်တမလိုချင်ရခြင်းမှုဆိုတဲ့လောဘလေးရှိနေလို့အဲ့ဒီလောဘကစိတ်ဆော်ပေးလိုက်တဲ့အတွက်ကြောင့်သူဘာလုပ်လဲခိုးတယ်ခိုးလိုက်တဲ့အခါကျတော့ကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားဒါပေမဲ့အဲ့ဒီအကုသိုလ်ကနေပြီးတော့သူဘယ်ကိုပြောင်းသွားလဲဟောဖျားတည်တယ်မရှိစင်ရဲသားတွေကိုပြန်ပြီးတော့ကုသိုလ်လုပ်တယ်ဆိုတော့ကုသိုလ်ဖြစ်သွားတာပဲဟုတ်ကဲ့လားဒါဖြင့်မိမိတို့တန်တမ်းမှာအကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်တယ်ဆိုတာကတော့အခြေခံကလောဘကြောင့်ဒေါသကြောင့်
mawajang pita babe. Nalong tuin kau ne poku de jado. Aku duri pibi do ma. Eri aku dugaani kudu pe ku piang doara. Telu si bare. Tuh dube kudu de pibi do kudu pe gan ne bido. Aku dube piang doara rile. Si bare no. Tadu petan Bali ramamnya swapya odo mubare. Kudalo damo aku tulah tadama ta ubane de bisi na bisi yo. Tanan dedi tilan tamadi yadi upotada kaman krodi. Tenggarung kadawa rako obesity dedi obesity. Subido, nyasapia hodo mubare. Danan dedi, danan dedi lulai de. Nah, do tembau ni de lude, dah lulai dabe. Lubi gamat tan karong katawa. Tan eri mimi piu ludan bido tade hori tembau no so de luci ko karong katawa acang piu bido. Rako obesity, dali gado lutara. Anggala, tammemu ragari. ผิดตัวเลยกูรู้ท่าเลยอลูเล่บอกมาตายามุจำแม่มุตนาโลบาลีไม่ผิดแต่พูดละไม่ผิดพูดละอลูมาแต่อลูมาแต่บาร์เลยทุกข์ท่าตัวเจสรอชิมโมกุสยาลพยาจิกาลีอลูมาแต่ทุกข์ท่าอลูดามะทุกข์ยัดดา แต่เป็นกูแต่ในที่ที่รู้ได้เด็ดรู้ไปแล้วแต่งกระรงกัดเอาไว้เอริมีมีรู้ดันไปแล้วได้เด็ดกูตัวก้ามุกจะเอาไปแล้วรักก็อุปสรรคดีแต่แม่มุตายามุรักอะไรพี่นี่เลยแต่สักการณ์นู้นตีเนี่ยไม่ถูกบุญเนาะสักการณ์นู้นตีสุดาด่ากันตัวนู้นตีเสบาร์เรามาปาร์เรานู้นแต่ไม่ได้ก็ไม่ได้มาเจอสักการณ์นู้นตีสุดากูพิลล์ลูกท่าเด็ดกูตัวก้ามุดีเนี่ยปัตตาไปแล้วเปลี่ยนด้วยไปแล้ววันเมียววันตาพี่นี่ละรักก็สักการณ์นู้นตีลูกคอย ก็พิลล์ลูดันพิโรธาเด็กกูตัวก้ามุดีเนี่ยปัตตาพิโรเปลี่ยนด้วยวันเมียววันตาพี่นี่เนาะกูดูรีมาพิบุลาพี่นี่มาละพี่นี่เลยอะคุก้ารักก็อุปสรรคแต่แม่มูรักก็พี่ได้วันเมียววันตาพี่นี่ละมโหบุแต่แม่มูรักอะไรพี่นี่ละสบายดูกูเนี่ยไม่ใช่ปังเทนี่กูเอเลลาบีเอเลลาเรกันจ้าดูกูทะเลียบอลี ตัวดาตมาอย่างสุดดาตมาอย่างที่ไล่ปีอาราโปอาตมาอย่างไล่แค่องค์ว่าปีอาราโปแต่ตัวไล่ปีอะไรกันจ้าดูดินยาลีก็กูรู้ท่าเดนเนียกูเคยไปเลี้ยทูท่าลูซี่เอ๋เอรีเอเดกูเอรีดินยาลีมายาวยาวอ๋อมาขอวุล่ะขอลาเรนอขอบีโรเลเวเอรีเนียลีมาขนาลีเวนีราละจ้าจีนีราละ กูเนี่ยก็กูเนี่ยไม่ได้เรียนดูลูทาระเนาะไอ้ไม่ได้เรียนเนี่ยลูทาระเนี่ยมาตัวก็ยับบีโรจีเนี่ยทำไมตัวอังสุสุขคนละละกูเนี่ยเลยยากกว่าจ้าจีเนี่ยละพัลลูชนะพัลลูชัวจีน่าเลยรักกาโอเคละทุกตัวก็มีแต่ที่ทำไมตาจีเรามา มิมิโรลูดันทาร์เรอลูดันเอมีอาจิชิบาร์เรนั่นกบีทูทาร์เรลีเรมิชิบุลากบีทูลูดันทาร์เรลีเรชิเรกันจ้าดอที่ทำไมเหตุการณ์ก็ยาวแดงยาวแดงไม่จีบีบุลาปาลูโปจีราโรฮะเปียยิ่งเปียโมจีราลาฮะ มาจีจ้าบุลาพัลลุโปจีราโรโอ้ดินยาลีมาเปียสีนี่เลยฮะทุกเปียองมาเบสโอเดเปียยังเปียเมสโอเดสิกูยีเวจมิโอเนจีราเฮียละเอริบอมาพับเปียเนี่ยแต่แม่มูรากาลีเปียเนี่ยละพับเปียเนี่ยเลยเชิดเดนโนเอริแต่แม่มูรากาลีสุดาดีกูดูละกูดูละลูทาระกะ กูดูลูทาระกะเอริปอมาแต่แม่มูรักอะไรพี่ตัวระกะถ้าจะดูจิสรอชิมโกุสยาเราไปที่กันลูเมสติสัตติลูลูเปล่าละเนาะติสัมมติเป็นเนี่ยติสัตติลูสุระกะติสัตติเดสุระเซนดังกะติสันลูโลมิกันยันเรากูเปล่าละเนาะเอ้ยคือมารู้
သစ္စာလေးပဲတပြိုင်တည်းစိုက်ပြီးတော့မဲ့ညာပူညာရပြီးမှတိလူရမယ်လို့ဒါလို့ဆိုတော့တာမဟုတ်ဘူးဆရာတော်ဘုရားကြီးကလူမယ်ဆိုရင်သစ္စာသိပြီးလူပါသစ္စာသိပြီးတော့လူရမယ်ဆိုတာဒီမဲ့ညာပူညာကိုရသစ္စာသိအဲ့ဒီအစအတန်းမျိုးကိုဆိုလိုတာမဟုတ်ဘူးခါသစ္စာသိပြီးမှလူရမယ်ဆိုရင်တို့သောတာပန်ဖြစ်မှလူရမှာလားတဂရဟံဖြစ်မှလူရမှာလားအနာဂံဖြစ်မှလူရမှာလားယန္တာဖြစ်မှလူရမှာလားဒါလို့မဟုတ်ဘူးဘာကိုပြောတာလဲသစ္စာနုလောမိကညံဘာကိုပြောတာလဲဒါကြောင့်တို့ဆရာတော်ဘုရားကြီးမန္တလေးအမရပုရမှာတရင်သုံးနေတဲ့အချိန်တုန်းကနော်အမရပုရမှာဆရာတော်ဘုရားကြီးတရားတွေဟောနေတဲ့အချိန်ပေါ့ဗျာစဟောနေတဲ့အချိန်မန္တလေးကရောအတန်တရက်ကတရားတွေလာနာတော့အဲ့ဒီအချိန်မှာကြောင်းတက်ကဥကျော်သိသူကကုံတဲ့အဆင့်ပဲရှိသေးတယ်ပေါ့ကုံတဲ့လုံနေတာဒီနေ့ကဖြတ်သွားဖြတ်လာလုံနေတဲ့ကံကြတော့လူတွေတွားကြလာကြမြင်ဟောဘာလဲတရားပွဲပဲသူတရားတွားနာတယ်ကြီးညိုတယ်ကြီးညိုတဲ့ကံကြတော့ဆရာတော်ဘုရားကြီးကိုနော်တင်ကန်းလေးလှူခြင်းလို့ဆိုပြီးတော့တင်ကန်းလေးသွားလှူတယ်ဦးကျော်သိန်းကအဲ့ဒီအချိန်မှာဆရာတော်ဘုရားကြီးကနေစွမ်းဖုံးပွေးဖို့အချိန်ကနီးနေပြီနီးနေတော့ဆရာတော်ကြီးကကဲဦးကျော်သိန်းမင်းတရားထိုင်နေအောင်ကွာငါစွမ်းဖုံးပွေးလိုက်အောင်မေးဆရာတော်ဘုရားကြီးသွားပြီးတော့စွမ်းဖုံးပွေးတယ်စွမ်းဖုံးပွေးပြန်လာတဲ့အခါကျကဲတော်ပြီဦးကျော်သိန်းတော်ပြီဘယ်နဲ့တော့ကွာတရားထိုင်ရတာချမ်းသာသလားဆင်းရဲသလားတို့တကကြီးတကမကြီးများတရားထိုင်ရတာချမ်းသာသလားဆင်းရဲသလားခန္ဓာကသူသဘောတည်းသူမပြဘူးလားဒုက္ခလို့ပြတာလားဒုက္ခလို့ပြတာပฏิပိလိနဲ့ထိနေတာဒုက္ခဟောဒီခန္ဓာကြီးကအမြဲတမ်းမနှိမ့်ဆက်ဘူးလားနှိမ့်ဆက်နေလားဒုက္ခလားဒုက္ခလားခန္ဓာတရားထိုင်တာဒုက္ခတွေ့မှာလားဒုက္ခတွေ့မှာလားဆင်းရဲတာပေါ့ပါဆင်းရဲတယ်လို့ပြောတာရည်စရာမဟုတ်ဘူးခန္ဓာနှိမ့်ဆက်တာကြည့်ပြတွေ့ပါလေအဲ့တော့ဥကျော်သင်္ကန်းပြောတယ်ဟာအရှင်ဘုရားတရားထိုင်ရတယ်ဆင်းရဲလိုက်တာဘုရားဆင်းရဲဘူးလားအေးအဲ့ဒီဆင်းရဲဒုက္ခကြီးကလွတ်လွတ်ကျွလို့တဲ့စိတ်နဲ့လူးဆိုအဲ့ဒီကျမှအလူခန္ဓာဆရာတော်ဘုရားကြီးကသစ္စာတိလူးဆိုတာကအဲ့ဒီအသိမျိုးကိုပဲဆိုလိုတာနော်အဲကျွန်တော်တို့မဲ့ညာပုံညာမဲ့ဆိုင်ပုံဝင်ဖြစ်ပြီးတော့သစ္စာသိတဲ့အသိမျိုးကိုဆိုလိုတာမဟုတ်ဘူးမဲ့ဆိုင်ပုံဝင်နိဗ္ဗာန်မြင်သစ္စာသိပြီးမှလှူရမယ်ဆိုခင်ဗျားတို့တို့လှူကိုဘယ်တော့မှကိုလှူပြမှာမဟုတ်တော့ဘူးဟုတ်တယ်မလားအဲဆရာတော်ဘုရားကြီးမိန့်တော်မူတာကသစ္စာနုလောမိကညာကိုဆိုလိုတဲ့နော်အဲတော့သစ္စာခြံရံပြီးတော့သစ္စာနုလောမိကညာအစင်မျိုးမှမရှိဘူးဆိုရင်ကိုလှူထားတာလေးတွေနဲ့ပတ်သက်ပြီးတော့လည်းပဲရာဂတွေမဖြစ်တတ်ဘူးလားပြောတာပြောတာတို့တကကြီးတွေတကမာကြီးတွေရိတ်တာအမှုဆောင်သူကြီးတွေတို့မှာသစ္စာနုလောမိကညံတော့မရှိဘူးလားဒါပဲမဲ့လို့ကိုလူထားတာလေးတွေကြည်ကြည်ပြီးတော့တတ်မှတ်မှုရာဂလေးတွေတော့မဖြစ်စေနဲ့ဟုတ်တယ်မို့လားမဖြစ်စေနဲ့မဖြစ်စေနဲ့เนาะအဲဒါကြွားချင်တာเนาะပြချင်တာလေးတွေကရှိတယ်လိုက်လိုက်ပြီးတော့ပြရတာပြတော့ဒါဒါလေးကတပည့်တော်လှူထားတာသူများလှူထားတာကြမပြောဘူးနော်ဒါလေးတပည့်တော်လှူထားတာဖေဟာသူကလှုပ်ချင်တာရာဂောဥပ္ပစ္စတိတံကရုံကတ္တဝါရာဂောဥပ္ပစ္စတိဒိဋ္ဌိဥပ္ပစ္စတိတချို့ကြတော့ဒိဋ္ဌိဖြစ်သွားတာဘသူလှူထားတာငါလှူထားတာလှူတာကဘသူလဲငါငါကလှူတာလှူတာကငါငါနဲ့လူချောင်းဖြစ်တဲ့စေရနာကိုအတူတူယူပလိုက်တာဆိုတော့တခြားဖြစ်သွားတယ်ဒိဋ္ဌိဖြစ်သွားတယ်ဒါကြောင့်နှလုံးသွင်းတတ်ဖို့နှလုံးသွင်းမှန်ဖို့ရည်ကြီးတယ်နော်နှလုံးသွင်းလေးမတက်လို့ရှိရဲ့ကုသိုလ်တွေလုံးနေပေမဲ့လည်းကုသိုလ်ကနေပြီးတော့အကုသိုလ်ဘက်ကိုကူးသွားတတ်တယ်ကနှလုံးသွင်းတတ်မယ်နှလုံးသွင်းမှန်မယ်ဆိုလို့ရှိရင်အကုသိုလ်ဖြစ်သွားရင်တောင်မှပဲကုသိုလ်ဘက်ကိုကုသွားတတ်တယ်ဟာကဒေါသတွေဖြစ်လိုက်တာဒေါသတွေဖြစ်လို့ပြောလိုက်တာဆိုလိုက်တာဆဲလိုက်တာအကုသိုလ်တွေဖြစ်မသွားဘူးလားအိုးမတော်ပါလားမတော်ပါလားသူတို့ယေရှုငါ့ပေါ်မှာရှိပါလားအေးကြံ့မှာပါစေချမ်းသာပါစေဟာပြန်ပြောင်းလိုက်တာပြောင်းလိုက်တော့ဘာဖြစ်သွားကုသိုလ်ဖြစ်သွားတယ်ခင်ကုသိုလ်ဆိုတာကုဆက်ဆုပ်ဆရာတလားဖယ်ရှားတာဆက်ဆုပ်ဆရာတွေကိုဖယ်ရှားတဲ့အလုပ်ဒီတခြားလားကုသိုလ်လားဒါပေမဲ့ဆက်ဆုပ်ဆရာဆိုတာဘာသူပြောတာလဲ
กิเลสาเสสุเสียสุราอธิกอาภิญโญกระทุบอกราแลโลภะโทสะโมหะถ้าอกุตุผิดชินเยอาจารย์โกเปกุตตนะมาโลภะนี่ผิดละเยสิ้นซาจิလိုချင်မှုရချင်မှုလောဘတွေဖြစ်လာပြီဆိုလို့ရှိရဲ့မိမိတို့နေရထိုင်ရတာဘယ်နဲ့နေတော့ဟမ်လောဘတွေဖြစ်လာပြီဆိုလို့ရှိရဲ့ကိုယ်စိတ်ထဲမှာနေရထိုင်ရတာပေါ့ပေါ့ပါပါချမ်းချမ်းသာသာများဖြစ်သွားရဲ့လားမဖြစ်ဘူးတဏှာရစာတေတော့ကောซวยหมูนี่ไม่ผิดปูล่ะซวยหมูนี่ผิดตัวเลยเนาะโกตันตมะโลภะนี่ผิดลาดาเนี่ยอเมียโกโลภะผิดแต่อาญาเนี่ยอาจารย์อาญาเนี่ยสะสับพี่ดอโกตันตมะซวยหมูนี่ผิดลาเลยตุกเค้ามารู้บันมาปัสสันนี่อัดทาเลยฮะบันนี่บาผิดโลดเด้ဆိုတော့อตันนี่จ้าไล่ดาเนี่ยซวยหมูตอกะนี่ผิดตัวเลยတဏှာရစာတိတော့ကတဏှာရစာတိဘယံဘေးဒုက္ခလေးတွေလည်းဖြစ်လာတယ်တကုတ္တနမှာလောဘလေးဖြစ်လာတာ ਨੇ နော်စဉ်းစားကြည့်လောဘဆိုတာကောင်းတဲ့တရားလားမကောင်းတဲ့တရားလားဒါလို့သိဖို့အတွက်ကိုယ်တိုင်ကိုကြစဉ်းစားကြည့်သူလောဘလေးဖြစ်လာသူဘလို့နေတော့လောဘလေးဖြစ်လိုက်ကလူကပေါ့ပေါ့ပါပါချမ်းချမ်းသာသာအေးချမ်းချမ်းလေးမြတ်ဖြစ်သွားရဲ့လားဆိုတော့မဖြစ်ဘူးလောဘလေးဖြစ်လာတာ ਨੇ တောကစိုးရိမ်မှုလေးတွေဖြစ်လာတယ်တောကဖြစ်တာ ਨੇ နောက်ကတောကပရိဒေဝဒုက္ခဒေါမနတဥပါယတာအကုန်တန်သွားတာဒါဖြင့်အဲ့ဒီလောဘလေးတည်ကောင်းတဲ့တရားလားမကောင်းတဲ့တရားလားဒါလို့သိရမှာနော်ဟုတ်ကဲ့လားဟိုတာမန်အပေါ်ယံလေးအလောဘလောဘဆိုတာမကောင်းဘူးမကောင်းဘူးမကောင်းဘူးဒါတော့ကလေးမရဘူးလောဘပါဖြစ်လို့မကောင်းတာလေကိုယ်တန်တယ်မှာအဲ့ဒီလောဘလေးဖြစ်လာပြီဆိုတာနဲ့တပြိုင်တည်းတည်းပဲတောကဆိုရင်မှုတွေမဖြစ်ရဘူးလားလောဘအထာနသနတိလောဘတမ္မနပတတိလောဘလေးဖြစ်လာလို့ရှိရင်အထာအကျိုးရှိတယ်အကျိုးမရှိဘူးဆိုတာကိုနသနတိမသိတော့ဘူးလောဘဓမ္မနပတ္တိကိုယ်တဏ္ဍမလောဘလေးဖြစ်လာပြီဆိုလို့ရှိရင်ဓမ္မဒါဟာတရားဟုတ်တယ်ဒါကတရားမဟုတ်ဘူးဒါကဓမ္မဒါအတ္တမဆိုတာမသိတော့ဘူးလောဘလေးဖြစ်လာရင်ဒါကြောင့်အဲ့ဒီလောဘလေးကဆက်ဆုပ်စရာအဲ့ဒီလောဘလေးကမကောင်းဘူးတလူနားလဲရမှာဟုတ်ပြီနော်လောဘဆိုတာကောင်းသလားမကောင်းဘူးလားဘာဖြစ်လို့မကောင်းတာလဲအဲ့ဒီလောဘလေးကြောင့်โซยิมุทอกะริก็ไม่ผิดหรอกล่ะเอริโลภะนี่จองอโจชิไม่ชิก็ตีได้ล่ะธรรมอาธรรมกูก็ตีได้ล่ะกุตุอกุตุก็ตีได้ล่ะถ้าจองไม่ก้าวน่ะตุนญะก็ไม่ก้าวมุโลเปียวได้ไม่ก้าวมุโลไม่ลงเนี่ยโอเคล่ะเออกุตันนะมาโลจิมุโลภะนี่ผิดแล้วอ้าวถ้าไม่ก้าวมุตุผิดล่ะนะใส่နှလုံးเป็นบ้านยะดิတော့ကားရဖြစ်ရတယ်အကျိုးရှိတာမရှိတာမသိတော့ပြောတဲ့မပြောတဲ့မသိတော့နော်ကုသိုလ်လားအကုသိုလ်လားမသိတော့လောဘဖြစ်ပေါ်လာလေလေမသိနိုင်တော့ဒါကြောင့်သူကမကောင်းဘူးဆက်ဆုပ်စရာကောင်းနေဆက်ဆုပ်စရာကောင်းနေဆိုလို့ရှိရဲ့အဲ့ဒီကိုယ်တန်တန်မှာဖြစ်ပေါ်လာတဲ့လောဘလေးကိုဖယ်ရှားနိုင်အောင်စူးစမ်းလက်ခံမထားနေလက်ခံထားရင်လက်ခံထားတဲ့ပုဂ္ဂိုလ်ကိုပဲနှိစေလိမ့်မယ်ပူလောင်အောင်လုပ်လိမ့်မယ်ဟုတ်တယ်မို့လားဒေါတာဘုရားရှင်ကိုရမြတ်ကြီးလည်းဟောတော်မူပါတယ်เนาะဘုရားရှင်ကိုရမြတ်ကြီးဒါကာမတိနဝကထာကိုဟောတဲ့ကမ္မကာမကုံရဲ့အဖြစ်တွေကိုဟောတယ်ပေါ့ဗျာเนาะဒါတို့ကြည့်ဆိုတော့ရှင်မဂုဆရာတော်ဘုရားကြီးလည်းအများကြီးပြန်ပြီးတော့ဟောထားပါတယ်မြေရှုမီဂင်ထားတယ်လို့ပဲတဲ့မြက်နော်မြက်တွေပါတွေပေါ့ဗျာမီးရှို့တယ်ပေါ့မီးရှို့တဲ့ပုဂ္ဂိုလ်အဲ့ဒီမြက်ကိုလက်ကကင်ပြီးတော့မီးရှို့တာကင်ပြီးတော့မီးရှို့လို့ရှိရင်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဘယ်သူပဲပူလောင်မလို့ကင်တဲ့ပုဂ္ဂိုလ်ကိုပဲပူလောင်မှာလှွတ်ချရင်လှွတ်ချလှွတ်မချဘူးဆိုရင်သူ့ပဲပူလောင်ရလိမ့်မယ်လောဘဆိုတာလည်းအဲ့ဒီတိုင်းပဲ
သူကဖယ်ရှားနိုင်အောင်စူးစမ်းရင်စူးစမ်းမစူးစမ်းနိုင်မယ်နဲ့အဲ့ဒီလောဘကိုပဲကိုကသိမ့်ပိုက်ထားမယ်ဆိုလို့ရှိရင်သိမ့်ပိုက်ထားတဲ့ပုဂ္ဂိုလ်ပဲဘူလောင်ရလိမ့်မယ်အိမ့်တေမှာတက္ကကြီးတက္ကမကြီးရှိတဲ့ခါကြတော့တချို့အိမ်တွေမှာတက္ကမကြီးကတော့အေးအေးဆေးဆေးပဲဘာမှမဖြစ်ဘူးဟာတက္ကကြီးမှာတော့ပူလောင်နေလိုက်တာမရှိဘူးလား တချို့အိမ်တွေကြလေတခါကြီးတွေကတော့အေးအေးဆေးဆေးပဲအမလီတခါကြီးတွေကြပူလောင်းနေလိုက်တာအဲတော်တော်များနေနိုင်လိုက်တာနေနိုင်လိုက်တာဘာဖြစ်တယ်ညာဖြစ်တယ်နဲ့လောဘများတဲ့ပုဂ္ဂိုလ်ကပူလောင်ရတယ်လောဘများတဲ့ပုဂ္ဂိုလ်က ကိုကခမရတို့တာပြတ်တမိအတွက်ဟိုတက်တွေ့တဲ့ပူပန်းနေရတာကိုကိုကိုနာမည်ကောင်းဖြစ်မနေနဲ့လေသူကတော့ဘာမှမဖြစ်ပါဘူးငါပဲပင်ပန်းငါပဲပူပန်းနေရပါငါပဲလုံနေရတာပါနာမည်ကောင်းဖြစ်မနေနဲ့ငါပဲပိုးပြီးတော့ပူပန်ရတာပါဟဲ့ဆိုတာငါပဲလောဘတွေများနေတာပါဟာလို့ပြောတာနဲ့လူတွေ လူတော်ထဲမှာကိုယ်အထုပ်ဖြည့်ပြတာနဲ့အတူတူပဲ။ဒါကြောင့်လောဘဆိုတာကောင်းတဲ့တရားလားမကောင်းတဲ့တရားလား။သူကိုဘာလို့မှလဲဖယ်ရှားရမှာ။ဟုတ်ပြီနော်။ဒေါသဆိုတာကလည်းကောင်းတဲ့တရားလားမကောင်းတဲ့တရားလား။ဘာဖြစ်လို့မကောင်းတာတော့။ဟမ်။ဒေါသလေးဖြစ်လာရင်ကြည့်ကြည့်လိုက်။ ကိုယ်တဏ္ဍာမှာမကျင့်နှံ့မှုဒေါသလေးဖြစ်လာတာ ਨੇ ပထမဦးဆုံးဘသူပဲပူလောင်တာဒေါသလေးဖြစ်လာပြီဆိုလို့ရှိရင်စိတ်နှလုံးပင်ပန်းရတယ်နော်ဟုတ်တယ်မို့လားကိုယ်ရနှလုံးကိုလက်နဲ့ဆွဲပြီးတော့ညှက်လိုက်သလိုရင်ထဲမှာပဲကိုယ်ပဲပူလောင်ရတာပင်ပန်းရတာဒေါသစိတ်ဆင်းရဲမှုတွေဖြစ်ရပြီပေါ့ ထာကြောင့်သူကောင်းမလားမကောင်းဘူးလားဒေါတော်အထာနာသနာတိဒေါတော်ဓမ္မနပတ္တိကုသနာမှာဒေါသလေးဖြစ်လာပြီဆိုရင်လည်းပဲအကျိုးရှိအကျိုးမရှိတည်သေးလားတည်တော့ဘူးဒေါတော်ဓမ္မနပတ္တိကုသနာမှာဒေါသလေးဖြစ်လာပြီဆိုလို့ရှိရင်ဒါကုသိုလ်ပဲဒါအကုသိုလ်ပဲတည်သေးလားတည်တော့နော်ဒေါတာတမအမများစွာပဲ ถ้าจังไอ้ดอตาสุดากะเลยเวก้าวเนี่ยเตียล่ะไม่ก้าวเนี่ยเตียล่ะไม่ก้าวเนี่ยเตียผิดแต่ด้วยจังตูที่เสร็จสุเสียไม่ก้าวมุล่ะถ้าจังตูก็บาลงออกมาเลยเผ่ช้าเนี่ยอย่างจูซาเผ่ช้าไหนกูตูผิดตาเวเข้าพี่เนาะไก่ม้อหาเดม้อหาสุดาแล้วก้าวเนี่ยเตียล่ะไม่ก้าวเนี่ยเตียล่ะกุตันตะมาไม่ติหมู่ตุยเวหมู่ม้อหาเลยผิดล่ะบิสุรุษิไอ้บกกวยตันตะมา ဝိစိကိစ္စာတွေများနေတော့တာမတိတွေ့ဝေမှုလို့ဆိုတဲ့မောဟလေးဖြစ်လာရင်ဝိစိကိစ္စာတွေဝိစိကိစ္စာဆိုတာကယုံမှားတန်တရားတွေဖြစ်နေတာလောဘကောင်းနိုးမလောဘကောင်းနိုးနိုးသွားရကောင်းမလားမသွားရကောင်းမလားခြေတုံချတုံဖြစ်နေတော့တာဘာကိုမှဆုံးဖြတ်ချက်မချနိုင်တော့ရောင်ဝါးဝါးဖြစ်နေတာပေါ့ဗျာ အဲ့တော့ဘာလို့အမှန်မသိဘဲနဲ့ရောင်းဝါးဝါးဖြစ်နေပြီဆိုကြတဲ့ကကောင်းသလားမကောင်းဘူးလားကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်မှုမရှိဘဲနဲ့ရောင်းဝါးဝါးဖြစ်နေတဲ့ပုဂ္ဂိုလ်တည်းဘယ်မှာလမ်းဆုံးလဲဘယ်မှာလမ်းဆုံးလဲဟာသူများပြောတဲ့ရောင်းနေတော့တာသူများပြောတဲ့ရောင်းအမောင်းတောင်မှမြောင်မှ မသိတော့ဘာတို့ကြောင့်လဲမောဟကြောင့်ကုသဏ္ဍမမသိမှုတွေ့ဝေမှုလို့ဆိုတဲ့မောဟလေးဖြစ်နေလို့ရှိရဲ့အဲ့ဒီပုဂ္ဂိုလ်ဒီအမအမှန်အကြောင်းအကျိုးအကောင်းဆုံးဘာတစ်ခုမှမသိတော့ကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ချက်မချနိုင်တော့သူများပြောရင်ယုံတာပဲဟုတ်ကဲ့လားအဲ့တော့ရောင်းဝါးဝါးဖြစ်နေတဲ့နော်ဝိစိကိစ္စဖြစ်နေပြီဆိုကြတဲ့ကအဲ့ဒီမောဟတိ
မကောင်းတဲ့တရားဖြစ်တဲ့အတွက်ကြောင့်သူသည်ဆက်ဆုပ်စေရဆက်ဆုပ်စေရဖြစ်တဲ့အတွက်ကြောင့်သူကိုဖယ်ရှားရမယ်ဒါဖြင့်ကိုယ်တန်တန်မှာလောဘတွေဖြစ်လာရင်လည်းဖယ်ရှားရမယ်ဒေါသတွေဖြစ်လာရင်လည်းဖယ်ရှားရမယ်မောဟတွေဖြစ်လာရင်လည်းအဲ့ဒီလောဘဒေါသမောဟလို့ဆိုတဲ့ဆက်ဆုပ်စေရအကုသိုလ်တရားတွေဖယ်ရှားတဲ့အလုပ်သည်တခြားလားကုသိုလ်လားကုတလကုဆိုတာဆက်ဆုပ်စရာတလဆိုတာဖယ်ရှားတာဆက်ဆုပ်စရာတွေကိုဖယ်ရှားတာပြီးကုသိုလ်ဟုတ်ပြီနော်ဆက်ဆုပ်စရာဆိုတာဘာတွေလဲလောဘဒေါသမောဟကုတန္တမှာလောဘလေးဖြစ်လာရင်ဖယ်ရှားပြီဒေါသလေးဖြစ်လာရင်ဖယ်ရှားပြီမောဟလေးဖြစ်လာရင်ဖယ်ရှားပြီအဲ့တော့ကုတန္တမှာလောဘဒေါသမောဟတွေဖြစ်လာရင်ဖယ်ရှားရမယ်လို့ဆိုတော့ဘာတွေနဲ့ဖယ်ရှားပေးရမှာလဲဘလို့ဖယ်ရှားရမှာလဲဦးဇနတော်ကောင်းတို့တန်တမ်းမှာအခါကာလအလျော်စွာအကြောင်းအလျော်စွာလောဘတွေဒေါသတွေမောဟတွေမဖြစ်ကြဘူးလားဖြစ်လာရင်သူ့ကိုဘာလုပ်ပြရမှာလဲဖယ်ရှားရမယ်ဒါပေမဲ့အဲ့ဒီလောဘဒေါသမောဟလို့ဆိုတဲ့ဆက်ဆုပ်စရာအကုသိုလ်တွေကိုဖယ်ရှားတဲ့အလုံးဘာတွေလဲလို့ဆိုတော့ဒါနာသီလသမထဝိပဿနာဒါနနဲ့ဖယ်ရှားရမယ်သီလနဲ့ဖယ်ရှားရမယ်သမထနဲ့ဖယ်ရှားရမယ်ဝိပဿနာနဲ့ဖယ်ရှားရမယ်ဘုရားရှင်ကိုရောင်မြတ်ကြီးကအပြည့်စုံဟောတော်မူတာနော်ကုသိုလ်ဆိုတာဆက်ဆုပ်စရာတွေဖယ်ရှားတယ်ဆက်ဆုပ်စရာဆိုတာဘာလဲလောဘဒေါသမောဟသူ့ကိုဘယ်လိုဖယ်ရှားမလဲဒါနနဲ့ဖယ်ရှားသီလနဲ့ဖယ်ရှားသမထနဲ့ဖယ်ရှားရမယ်ဝိပဿနာနဲ့ဖယ်ရှားရမယ်ကိလေသာတွေကိုဖယ်ရှားတဲ့အလုံးဒါကြောင့်မလို့ဒါနဆိုတာကုသိုလ်သီလဆိုတာကုသိုလ်သမထဝိပဿနာဆိုတာကုသိုလ်ဒါတွေကိုဆက်ဆုပ်စရာတွေကိုဖယ်ရှားတဲ့အလုံးတွေဆိုတော့ဒါနသီလနဲ့ဆက်ဆုပ်စရာဆိုတဲ့အကုသိုလ်တွေကိုဖယ်ရှားတယ်ဆိုတာဒီတည်ငါကပဲဖယ်ရှားလို့ရမယ်ဒါနသီလနဲ့အကုသိုလ်တွေကိုဖယ်ရှားတာဒီဘယ်လိုပဲရမလဲတတင်ကပဲရမယ်ကိုကဒါနာလေးပြုနေတယ်ဆိုရင်အဲ့ဒီဒါနာလေးပြုနေတဲ့အချိန်ကိုတန်တမလောဘလည်းမဖြစ်ဘူးဖြစ်လို့ရပါမလားမရဘူးเนาะဧကစိတ်တတမယုတ်တာစိတ်ဟာတစ်ခါဖြစ်ရင်တစိတ်ပဲဖြစ်တာเนาะနှစ်စိတ်သုံးစိတ်ပြန်ပြီးတော့မဖြစ်ဘူးဒါကြောင့်ကိုကကုသိုလ်ဒါနာကုသိုလ်လေးလုံးနေတယ်ဆိုရင်အဲ့ဒီပုံကမှာဒါနာကုသိုလ်စိတ်ကလေးပဲဖြစ်နေတာမဟာကုသိုလ်စိတ်ပေါ့ဗျာစာလို့ပြောရင်အဲ့ဒီစိတ်ကလေးပဲဖြစ်နေတာအဲ့ဒီစိတ်ကလေးဖြစ်နေတဲ့အချိန်မှာလောဘစိတ်ဖြစ်လို့ရပါမလားဒေါသစိတ်ဖြစ်လို့မရဘူးမောဟစိတ်ဖြစ်လို့မရဘူးဘာစိတ်ကလေးပဲဖြစ်နေလဲဒါဖြင့်ဒါနလူသီလစောင့်ပြီးတော့အကုသိုလ်ကိုဖယ်ရှားတယ်ဆိုတာဒီလုံတုံးခဏပဲဖယ်ရှားနိုင်တာဒါနသီလနဲ့ဖယ်ရှားတယ်ဆိုတာဒီလုံတုံးခဏပဲဖယ်ရှားနိုင်တာဟုတ်ပြီနော်ဒါကိုတတင်ကပဟန်တဲ့ကိလေသာကိုပယ်တယ်လို့ခေါ်တယ်တမထနဲ့ဖယ်ရှားတယ်တမထဆိုတာဒီတမြတ်စွာဘုရားဟောတော်မူတဲ့တမထကမ္မထ40နော်တမထကမ္မထနေအာထုပ်ပြီတော့ဆိုပါစို့ဥပမာအဖြစ်ဗုဒ္ဓနုတ်တိဘုရားကုံတော်တွေပွားတယ်နော်အဲ့ဒါလို့ဘုရားကုံတော်တွေပွားပြီးတော့နေတာဒီတမထပဲဘုရားကုံတော်ပွားတာဒီတမထပဲเนาะမေတ္တာပို့တာဒီတမထပဲဒါတမထအလုပ်တွေပဲအဲ့ဒီတမထအလုပ်နေအကုသိုလ်တွေကိုဖယ်ရှားတဲ့ဆိုတာဒီကြာကြာလေးပဲဖယ်ရှားလို့ရတယ်เนาะဝိကံပနာပဟံပေါ့ဗျာကြာကြာလေးတော့ဒီအကုသိုလ်တွေမဖြစ်အောင်အကြာကြီးတော့သူဖယ်ရှားပေးနိုင်တယ်သို့တော့လုံးဝကင်းစင်သွားအောင်တော့မဖယ်ရှားနိုင်လို့တမထကဆိုပါစို့ခုနကပြောတယ်လို့ကဗုဒ္ဓနုတ်တိပွားနေတယ်ဘုရားကုံတော်လေးအာယုံပြူပြီးတော့ကြည်ညိုနေတာအဲ့ဒါလို့ဘုရားကုံတော်အာယုံပြူကြည်ညိုနေတဲ့ပုံကိုယ်လေးကတန်တန်မှာကြည်ညိုစေအချိန်မှလည်းပဲလောဘဒေါသမောဟမဖြစ်ဘူးဟုတ်ပြီနော်ဘုရားကုံကအာယုံပြူပြီးတော့ဒါဝန်ထဲကပြောခဲ့တယ်လို့နော်အခမတို့ကြည်ပွားခြင်းလို့ချမ်းသာခြင်းလို့ဇေယျကောင်းခြင်းလို့ရွတ်တာဖတ်တာကိုဆိုလိုတာမဟုတ်ဘူးတကယ်ကိုပဲဖခင်ရဲ့ဂုံကိုတိပြီးတော့ဂုံကိုအာယုံပြုတ်ပြီးတော့ကြီးညိုးနေတာ
ပွားများနေတာအဲ့ဒါမှသမထဟုတ်ပြီနော်အဲ့ဒီသမထအလုပ်ဗုဒ္ဓနုတ္တိဂုံတော်လေးပွားများနေလို့ရှိရပွားများနေစေအချိန်မှလည်းပဲလောဘဒေါသမောဟကိလေသာတွေဖြစ်လို့ရပါမလားမဖြစ်ဘူးပွားများနေစေအချိန်မှမဖြစ်တယ်လို့ပဲအဲ့ဒီတဏှိတာအတွင်းမှလည်းပဲလောဘဒေါသမောဟဖြစ်ဖို့ဆိုတာမလွယ်ဘူးလွယ်လွယ်နဲ့မဖြစ်နိုင်ဘူးဘာဖြစ်လို့လဲဗုဒ္ဓနုတ္တိဂုံတော်လေးပွားနာနေလို့ရှိရင်သူ့ရဲ့စိတ်ကဘာဖြစ်နေကြည်လင်းနေတာနော်တမေတီတီတမထောတမေတီငိမ့်အေးစေတဲ့ဣတိတို့ကြောင့်တမထောတမထလို့ခေါ်တာကိလေသာတွေနိဝရဏစတဲ့ကိလေသာတရားတွေကိုငိမ့်အေးနေအောင်သူလှုပ်ပေးတာနော်ငြိအေးနေအောင်လုပ်ပြီးတာအဲ့ဒါတမထဗုဒ္ဓနုတ္တိဘုရားကုံတော်လေးပွားနေတယ်ပွားများနေစေချိန်မှလည်းလောဘဒေါသမဖြစ်ဘူးပွားများပြီးနော်ဒီနေ့ညမနေ့စောစောအေးရထားပွားများလိုက်တယ်ပွားများလိုက်လို့ရှင်ပွားများနေတဲ့ချိန်မှလည်းမဖြစ်ဘူးအဲ့ဒီမနေ့အတွင်းနော်တနေ့တာအတွင်းမှလည်းပဲလွယ်လွယ်ကူကူနဲ့လောဘဒေါသမောဟတွေဖြစ်ဖို့မလွယ်ဘူးကြာကြာလေးသူပယ်ထားတယ်တမထနဲ့ကိလေသာတွေကိုဖယ်ရှားတယ်ဆိုတာဒီဘယ်လိုဖယ်ရှားလဲကြာကြာလေးဖယ်ရှားထားတယ်စာလို့ပြောရင်ဝိကံပနာပဟံလို့ပြောတယ်ဝိပဿနာနဲ့ဖယ်ရှားတယ်ဝိပဿနာနဲ့လောဘဒေါသမောဟစတဲ့ဆက်ဆုပ်စရာကိလေသာတွေကိုဖယ်ရှားတယ်ဆိုတာဒီမက်ဆိုက်သွားတဲ့အချိန်မှာပေါ့ဗျာသမုတ်စေတာပဟံအမြစ်ပြတ်ဖယ်ရှားတာဒါဖြင့်ကိုယ်တန်တမှာလိုချင်ရချင်မှုလို့ဆိုတဲ့လောဘမချင်နှမှုလို့ဆိုတဲ့ဒေါသမသိမှုမိုင်မဲမှုတွေ့မှုလို့ဆိုတဲ့မောဟအဲ့ဒီတရားတွေကိုအမြစ်ပြတ်ဖယ်ရှားကျင်ပါလေဆိုရင်တော့ဝိပဿနာအထောဟုတ်ပြီနော်အမြစ်ပြတ်ဖယ်ရှားကျင်ပါလေဆိုရင်ဝိပဿနာအထောအတို့ကတော့အမြစ်ပြတ်ဖယ်ရှားမှာကွာဝိပဿနာပဲအထုတ်တော့မဲဆိုရင်လည်းပဲမရဘူးအမြစ်ပြတ်ဖယ်ရှားနိုင်ဖို့ဆိုတာသူ့ကိုခပါပါလေးဖြစ်အောင်အရင်ဆုံးလုပ်ပေးရမှာဟုတ်တယ်မလားတခါတည်းတန်းပြီးတော့သူ့ကိုအမြစ်ပြတ်တတ်လို့မရဘူးရပါမလားထူရာကနေပါအောင်ပါရာကနေမှအမြစ်ပြတ်အောင်လုပ်လို့ရမှာဒါကြောင့်မလို့ဒီကိလေသာတရားတွေကိုအမြစ်ပြတ်ပယ်တတ်ခြင်းနဲ့ဆိုပြီးတော့ကိုကဝိပဿနာဉာဏ်တစ်ခုတည်းကိုပဲသွားလို့မရဘူးဝိပဿနာတစ်ခုတည်းကိုပဲလုပ်နေလို့မရဘူးဒါနသီလသမထလည်းလောရမယ်ဟုတ်ပြီနော်ဒါနသီလသမထလည်းလောဖို့မလိုဘူးလားဒါနသီလလုံနေတယ်ဆိုတာဒီကိလေသာကိုခဏပယ်လိုက်တာသမထလုံနေတယ်ဆိုရင်ကိလေသာကိုအကြာကြီးပယ်လိုက်တာဝိပဿနာလုံရင်တော့ကိလေသာကိုအမြစ်ပြတ်ပယ်တတ်နိုင်တယ်ဆိုတော့ဥစ္စနတော်တော်ကောင်းတို့ကုသိုလ်ကံဆိုတာကမရှိဘူးလားဒါဖြင့်ကုသိုလ်ဆိုတာဘာလဲဆက်ဆုပ်စရာတွေကိုဖယ်ရှားတာဗာလဲကုသိုလ်ဆက်ဆုပ်စရာတွေကိုဖယ်ရှားတာဒီကုသိုလ်အဲ့ဒီဆက်ဆုပ်စရာလို့ဆိုတဲ့ကိလေသာတွေကိုဖယ်ရှားတဲ့အလုပ်တွေဘာတွေလဲဒါနာသီလသမထဝိပဿနာဒါပေမဲ့ဒါနာတီးဟူသောကုသိုလ်ကံကိုလုပ်မယ်ဆိုရင်ဟုတ်ပြီနော်ဒါနာတီးဟူသောကုသိုလ်ကံကိုလုပ်မယ်ဆိုရင်ဥစ္စနတော်ကောင်းတော်တူတူဒါနာတော့ဘောဂဝါလို့ဆိုတဲ့အတိုင်းဖြစ်လျာဘဝတန်တရာကြီးတဲ့မှာဘောဂတံပတ္တိပစ္စည်းဥစ္စာနဲ့ပြည့်စုံမယ်လူပြီးရောက်အောင်ပို့ပေးမယ်နတ်ပြီးရောက်အောင်ပို့ပေးမယ်လူပြီးရောက်နတ်ပြီးရောက်တဲ့ခါမှလည်းပဲပစ္စည်းဥစ္စာနဲ့ပြည့်စုံတယ်ဒါနကုသိုလ်ကံရဲ့အကျိုးဟုတ်ပြီနော်ဒါနကကုသိုလ်ကံအဲ့ဒီကုသိုလ်ကံကိုလုပ်ရင်ဒါနရဲ့အကျိုးကိုမရဘူးလားရမလားရလိမ့်မယ်ဒါနရဲ့အကျိုးကဘာလဲလူဖြစ်တာနတ်ဖြစ်တာလူချမ်းသာဖြစ်တာနတ်ချမ်းသာဖြစ်တာအဲ့ဒါဒါနရဲ့အကျိုးသီလကိုလုပ်ရင်သီလကုသိုလ်ကံအဲ့ဒီသီလကုသိုလ်ကံရဲ့အကျိုးသည်ဘာလဲလို့မေးရင်လူဖြစ်မယ်နတ်ဖြစ်မယ်ဖြစ်တဲ့ကံမှလည်းပဲကျမ်းမာမယ်အသက်ရှင်မယ်ဘာရဲ့အကျိုးသီလရဲ့အကျိုးအဓိကအားဖြင့်တော့လူဘဝလူဖြစ်တယ်နတ်ဘဝနတ်ဖြစ်တယ်ဆိုတာများသောအားဖြင့်သီလရဲ့အကျိုးကျေးဇူးကဖြစ်တာများတယ်เนาะ
Dana ye juji si ganja do lupi te ka napi te ka ma pi pi song song chan chan ta ta pi ao ju pi ra miya ba re. Ta jang dana kudo kangole tiya me dana ye jugole tiya me tila kudo kangole tiya me tila ye ju pi gole tiya me dana sura ba le lura dana sura lura lura logo lo no mimiro ne di miya di mo ဒီကမဟုတ်ဘူးမိမိတို့စေရနာသုံးတန်ပြဌာန်းပြီးတော့လူမယ်စွမ်းကိုပဲလူလူသင်္ကန်းကိုပဲလူလူကျောင်းကိုပဲလူလူဆေးကိုပဲလူလူလူကျင်နာလူလူတာမှန်သမျှတွေတချမ်းလာဌာနလာဒါဖြင့်ဌာနလူတယ်လူတယ်ဆိုတာဒီဘာတို့ပေါ်တော့သူများပေါ်လားကိုပေါ်လားကိုပေါ်ဒါကြောင့်ဌာနလူတယ်ဆိုတဲ့ကုသိုလ်ကံဒီပကကံမလို့ခေါ်တယ်ကိုပိုင်ဥစ္စာ ဒါနလူတဲ့ကုသိုလ်ကံဒီပါလေကိုပိုင်ဥစ္စာကိုကဒါနကုသိုလ်ကံနဲ့လှုပ်ထားမယ်ဆိုရင်အဲ့ဒီကိုပြုလှုပ်ထားတဲ့ဒါနကုသိုလ်ကံရဲ့အကျိုးကျေးဇူးကိုမရဘူးလားရမှာလားဒါနကုသိုလ်ကံကြောင့်ဒါနရဲ့အကျိုးကျေးဇူးကိုရလိမ့်မယ်သူများရမှာလားကိုရမှာလားညာရှေ့တော်ကတော့တချို့ပြောကြတာပေါ့ပုံညာပြီ ကုန်းတာရှိတယ်လို့ပြောကြတယ်လीเนาะဟာပုံညာပြီပုံညာပြီကုသိုလ်လုပ်တယ်ဆိုရင်ကုန်းတာပဲရှိမှာပေါ့ကွာလှူတယ်ဆိုတာကုန်းတာဟုတ်ရဲ့လားလှူတယ်ဆိုတာရတာဘာတွေရသွားတော့လှူတယ်ဆိုတာကုန်းတာလားရတာလားဘာတွေရသွားတော့ ဟမ်အကုသိုလ်တွေရတယ်နော်ကုသိုလ်လုံးမှာတော့ကုသိုလ်ရမှာပေါ့လှူတယ်ဆိုတာကုန်တာမဟုတ်ဘူးရတာဘာတွေရသွားတော့လို့မေးရင်တဒသီလသုဒ္ဓစာကပညာဟိရိဝတ္တပသူတော်ကောင်းတရားပဲနော်ပါသူတော်ကောင်းဥစ္စာတွေရသွားတာဟုတ်ကဲ့လား ဒါနလှူတယ်လှူတယ်ဆိုတာဒီဘာဖြစ်တာလဲကုန်တာလားရတာလားဘာတွေရတဒသီလသုဒ္ဓစာကပညာဟိရိဝတ္တပါသူတော်ကောင်းဥစ္စာတွေမရဘူးလားရသွားလားလှူတဲ့ပုဂ္ဂိုလ်မှာပဲရတာယူတဲ့ပုဂ္ဂိုလ်မှာမရဘူးဟုတ်တယ်မို့လားတရသီလသုဒ္ဓစာကပညာဟိရိဝတ္တပါလို့ဆိုတယ်သူတော်ကောင်းဥစ္စာသူတော်ကောင်းတရားတွေဟာ ယူတဲ့ပုဂ္ဂိုလ်နဲ့လှူတဲ့ပုဂ္ဂိုလ်ဘယ်သူပဲရမှာလှူတဲ့ပုဂ္ဂိုလ်ပဲရတာเนาะအဲ့တော့လှူတဲ့ပုဂ္ဂိုလ်တွေမှာတရားသီလသုဒ္ဓစာကပညာရှိတွေဝတ္တပါလို့ဆိုတယ်သူတော်ကောင်းတရားသူတော်ကောင်းဥစ္စာတွေရသွားတဲ့ခါကြတော့တရားရဲ့အကျိုးကျေးဇူးလဲမခံစားရဘူးလားခံစားတယ်တရားရဲ့အကျိုးကျေးဇူးလဲခံစားတယ်သီလရဲ့အကျိုးကျေးဇူးလဲခံစားရတာပဲသူ့တန်တမှာဒီသူတော်ကောင်းတရားတွေကိန်
Luru Yarana Patabido Belupama Pelelo Solusia Caupetinani, Sansabari, Saipurane Upama Bibari. Not Sapi Majado. Caupetinani Saipure, Dodia Dita Majado, Tao Mubaram Saibubia Neri Jano, Parisaja. Sabasai depo. Sabasai de Ganja Upama Teika, Lady Gashire, Lady Gashire Ganja, the Papa Lau Simele. Seren Bobia. Not Seren Jutong like depo. Yotong Bido, Jelide, Silide, so the Lolo Zero, Go, Mashibido Nid, Savasir and Papidale, Gondare. Daimelo, it is Sipiolade, Calpetina Lady, a chain ten net cajado, Jambido Mayamala Yamala. Savate Gazolusian Savacona set the Yapianabi Bo. Hodomula Lolo Zero, Gondua de Lu, Tiare. A chain ten yeno. Taja, Kudoye, a Joha. Dana Kudo Lolo, Dana Kudoye, Joa, below Benil. He ran a year 20 the Louvre. Palaupe Kaka. Aqua the Saints, eh? 20 down. Taja, Loga di Gigila. Lumutamulos or Dana Kudo ne Pion Wayne de Boguri ha. Bebeka
ဒီဘက်ကလှူတော့ကုံတော့ကုံနေတာဒါပေမဲ့လူတစ်ဖက်ကပြန်ပြီးတော့ဝင်းနေတာပဲဖာကြမလို့ဒါနာကုသူလှူလိုက်တယ်လှူလိုက်တယ်ဆိုတာဒီကုံနာလားရတာလားရတာတိလဆိုတာစောင့်ရှောက်အပ်တဲ့အတွက်ကြောင့်တိလနော်ရကိတပန်ဒီစောင့်ရှောက်အပ်ဤတိလဆိုတာဘာလဲစောင့်ရှောက်ဝါမှာကိုကျင့်တရား ဆောင်းရှောက်ရမယ်ကိုကျင့်တရားဆိုကြတဲ့ကသူများကျင့်ရမှာမဟုတ်ဘူးကိုကျင့်ရမှာအဲ့ဒါတိလပဲဒါဖြင့်တိလဆောင်းရှောက်လို့ရှိဆောင်းလို့ရှိရင်လည်းပဲတိလရဲ့အကျိုးကျေးဇူးတွေမရဘူးလားရမလားတိလဆောင်းတဲ့ပုဂ္ဂိုလ်တွေမှာတရားတိလသုတ္တဆာကပညာကြီးတွေဟောတတ်ပါသူတော်ကောင်းတရားတွေမရဘူးလားရမလားသူတော်ကောင်းတရားတွေရသွားရင်အဲ့ဒီသူတော်ကောင်းတရားတို့ရဲ့အကျိုးကျေးဇူးကိုမရဘူးလားရတဲ့အတွက်ကြောင့
tu kedi lubi nabi yau me. Bayau mana? Lubi nabi yau nabi. Aku luri pshelna jabi. Cila. Luri pshelna reka jado. Luri ku cila lusi. Chandare tu le. Sire. Senyere tu le. Sire. Chamare tu le. Machamare tu le. Yosore tu le. Yo chore tu le. Pinyata de tu le. Pinyamata de tu le. You look at it. Kudu can ahle yon swabe. How can la? Hato lupoa lupia labido. Di ame di pega mwe labido. Tuja cho lai da. Tuja yo so lai da. Lupoa lupia de sona ngada. Da cha chong la kudu can yon. Tana kudu ne. Tila kudu can yon. Lupoa lupia la rabe. I mean, every kudo pu lo de nema, tuga kudo go balo lokera do. Okay, la. Tu kudo go balo lokera do. Kudo lokede a time, eh? Jobera. Lupia desoraro, kudo ja. Every kudo go dubalo lodo. Kudo loti alios of a jubere. Onado hoti, watado. A what thing any good, Lume so yene, one other, Saint Lade. But to a day good or loose and on a pacudo locale? A what thing, eh? Lu dane, goodo, a good locale? Edel, a what thing, Lu dane, goodo locate at Dreja, Lupua, Lu lapjetacam, a papier. Saint Ladare. Hatucha, yo sore, Babulo, yo soro. Malure Duran Yosore Lomabione Malara Vesi and Shimeno Malara and Yosora and Matubuno to Sierra and Capiaci, Seatin Moga of Yogeva, the La Cosi. Do Hanedu Lani Jarajibabe? No? Take good to the Kuto lote ching lima. Kuto ye nagma to a pa kutuale sudo, dota. Pa kutuale. Dota milia a chita, tika lapati. Kuto ramalahula. Kuto ye nagma pali kutua. Dota li kutuale. Ako ema ain't dead do. No? Sanjuiru paru lode, kudu li bali lode, bobya. Lone yenga nebido, di kudu sheniga. But chatebio de boku ve pipi, we awosa lode boku ve pipi. Chakane, dugu. Say so bido, pure like so like that lady shide. No? Hene no ma bide ula, beloji lo nijararo. He lo do ma punjiri kachuala roma. Say so mansone. Pure like me da lady. Mishibula. Edelu Piolu Yosura. Hogala? Don't come on, Jiri. Shook Masoja Musoye. Mabiomi Zen, eh? No? Look at Mabiomi Zen, eh? Kuara, a madame, look at Piolida. Eri Piolide, can't he? Alakamani, woo.
ကျိုးမပေးဘူးလားပေးမှာလားပေးပါလေဒါကြောင့်မလို့လူဘဝမှာလူလာဖြစ်တယ်လူလာဖြစ်ပေမဲ့လည်းပဲတယောက်နဲ့တယောက်အကျိုးပေးခြင်းမတူပါဘူးလူဖြစ်တယ်ဆိုတာဒီဘာကြောင့်ဘာကုသိုလ်ဒါနာကုသိုလ်နဲ့သီလကုသိုလ်ကုသိုလ်ကြောင့်တော့လူဖြစ်တာမှန်တယ်ဒါပေမဲ့လူတယောက်နဲ့တယောက်အကျိုးပေးခြင်းမတူဘူးဘာချင်းမတူလို့ကုသိုလ်လောက်တာချင်းမတူလို့နော်ကုသိုလ်လောက်တာချင်းမတူဘူးဟာတချို့ကဆွမ်းမယ်လူကျင်တာကျွန်တော်မလုပ်ချင်ဘူးဆွမ်းလူတဲ့ကုသိုလ်တော့ဝါသနာပါတာပေါ့ဗျာဆွမ်းလူတဲ့ကုသိုလ်ဝါသနာပါတော့ဆွမ်းလူတဲ့အကျိုးရမှာပေါ့နော်တင်ငန်းလူတဲ့ကုသိုလ်ဝါသနာပါရင်တင်ငန်းလူတဲ့အကျိုးပေါ့ဗျာအကုန်လုံးပေါ့ကျင်းချုပ်လိုက်တော့ကိုယ်ကစီမီလူတဲ့အလဲစီမီလေးတွေပါလေလူကျင်လိုက်တာဒီပါတော့ဟောဒီစကုတော့လဲစီမီလူတဲ့နဲ့ပုဂ္ဂိုလ်ကမျက်စိလေးလှတယ်တမင်မျက်လုံးလေးဖြစ်တယ်မျက်စိကောင်းတယ်ဒါလိုပေါ့ဗျာအာကာရသူများလူထားတဲ့မီးလေးကိုကာရဘလို့ကြီးလှုပ်ထားမှမသိဘူးဘာမှမသိပါဘူးဘာမှမသိပါဘူးကဲ့ရဲ့မယ်အပြစ်ပြောမယ်အဲ့ဒီမီးလေးကိုသွားပြီးတော့မှိမ့်မယ်ဟောတို့တရင်ကြိုတွေပါတယ်မှာခင်ဗျားတို့ဖျောင်းမီးလေးတွေထွက်တဲ့ကာကြတော့လေတချို့အရက်တွေမှာကလေးတွေလိုက်လိုက်ပြီးတော့မှောက်တာခိုးတာဖျောင်းနိုင်လေးတွေကိုရှေ့တုန်းကရှေ့တုန်းကပြောတာအဲ့ဒါလို့သွားလှုပ်လိုက်လို့ရှင်ဘာဖြစ်လဲမျက်စိမကောင်းကိုပြုတ်လို့တဲ့ကံအားလျော်စွာအကျိုးမပေးဘူးလားပေးမှာလားဒါပြန်ဒါနကုသိုလ်ကံသီလကုသိုလ်ကံကိုလုပ်ရင်တော့လူပြည့်နှက်ပြည့်မရောက်ဘူးလားလူပြည့်နှက်ပြည့်ရောက်တဲ့ကံမှာလည်းပဲအကျိုးပေးခြင်းတူသလားမတူဘူးလားအကျိုးပေးခြင်းမတူတာဒီပါခြင်းမတူလို့ကုသိုလ်လုပ်ခဲ့ပုံချင်းမတူလို့တမထံကုသိုလ်တွေလုပ်မယ်ဆိုရင်တော့ပြမပြည့်ရောက်မယ်ဟုတ်ကဲ့လားဝိပဿနာကုသိုလ်လုပ်မယ်ဆိုရင်တော့နိဗ္ဗာန်ရောက်မယ်ဒါပြန်ဥစ္စံတို့တော်ကောင်းတို့တို့ဒီကံလန်းကနေညံလန်းကိုသွားကျင်တယ်ဆိုလို့ရှိရင်တော့ကုသိုလ်ကံအကုသိုလ်ကံသိဖို့မလိုဘူးလားကုသိုလ်ကံရဲ့အကျိုးအကုသိုလ်ကံရဲ့အကျိုးတွေကိုသိဖို့မလိုဘူးလားအေးကုသိုလ်ကံအကုသိုလ်ကံနဲ့သိဖို့လိုတယ်လို့ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးတွေကိုလည်းသိဖို့လိုတဲ့အတွက်ကြောင့်အကျံတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒါနောက်နေ့နောက်နေ့တွေမှာပဲဆက်လက်ပြီးတော့ကျေးဇူးပြုပေးပါမယ်ဒီနေ့တော့အချိန်စိတ်တဲ့အတွက်ကြောင့်အားလုံးသာဓုကိုတောကြအောင်ဆို